အလုံးပဲမင်္ဂလာပါ။ Willeta Education Channel ကနေရောပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ Microsoft Word Intermediate အပိုင်း23မှာတော့ကျွန်တော်တို့ Tab Stop တွေပေါ့နော်။ Tab Stop တွေအမျိုးမျိုးရှိတယ်။ Edit ထဲမှာမှကျွန်တော်တို့အဓိကကျတဲ့ Tab Stop တွေကိုရှင်းလင်းပြောပြတော့မှာဖြစ်ပါတယ်။ကျွန်တော်တို့ပုံမှန်ရှိတဲ့ Tabs တွေကပဲကနေပြီးတော့ညကိုသွားတဲ့စာတွေဆိုရင်ဒါဆိုရင်ဒါကျွန်တော်တို့ကဒီဟာကို left tab stop လို့ခေါ်တယ်ဆိုတော့ဒီလို tab stop အပြင်တခြား tab stop တွေပါတယ်ရှိသေးတယ်သူတို့ ਨੇ စာတွေဘယ်လိုမျိုးရေးလို့ရလဲနောက်ဆုံးအဆုံးအထိမှာကျွန်တော်တို့ဒီလိုလိုမျိုးစာကို tab stop alignment သုံးပြီးရေးတာ tab stop နဲ့ကျွန်တော်တို့ဘယ်လိုမျိုးရေးနိုင်မလဲဆိုတဲ့ဟာမျိုးကိုရှင်းလင်းပြောပြတော့မှာဖြစ်ပါတယ်ဒီနေ့တင်ငန်းစာကနေရပါရရနိုင်ပါလေဆိုရင်ကျွန်တော်တို့ဒီ tab ပေါင်းဆုံးပေါ့နော်အသုံးများတဲ့ tabs တွေကိုအရင်ကထပ်ပို့ပြီးတော့သုံးသပ်ပါမယ်ကျွန်တော်တို့ပုံမှန်ဆိုရင်ကျွန်တော်တို့ရှင်းနေကြပုံစံကစာကဘယ်ဘက်ကနေပြီးတော့ညာဘက်ကိုသွားတယ်ဆိုတော့ဒီလိုမျိုးအနေထားမျိုးမှာပုံမှန်စာရေးနေကြနေရာမှာတော့ကိစ္စမရှိဘူးဒါပေမဲ့ format တွေပါတယ်ချိန်လို့မယ်ဆိုရင်တခါလေကျရင်ရက်စွဲတွေပါတယ်တက်ရတော့မယ်ဆိုရင်ညာဘက်တော့ကိုသွားပြီးတော့တဲ့ခါကျတော့မှဒီကျွန်တော်တို့ဘယ်ကနေညာကိုသွားတဲ့စာရေး style မျိုးပဲသွားတဲ့ဆိုရင်ဒါကနည်းနည်းချိန်ရတာမျိုးတွေရှိတတ်တယ်ဆိုတော့အဲ့ဒီနေရာမျိုးမှာဘယ်လို tabs မျိုးတွေသုံးသင့်လဲဆိုတော့အဲ့ဒီနေရာမျိုးမှာဆိုရင်ကျွန်တော်တို့ညာဘက် tabs တွေကိုသုံးမယ်ဒီ right tabs လို့ပြောတယ်ပေါ့နော်ပြောတဲ့ခါကျတော့နောက်တစ်ခုကကျွန်တော်တို့ center tab center tab ဖြစ်တယ်ဒီဟာကဘာနဲ့တရံသွားတူလဲဆိုရင်ကျွန်တော်တို့ဆောက်ရွက်တရမှာဆိုရင်ကျွန်တော်တို့ကောင်းစင်တိုက်တယ်တက်တော့မယ်ဆိုရင်ဆောက်ရွက်တရမှာဆိုရင်ကျွန်တော်တို့ center alignment လှုပ်လိုက်တယ်ဆိုရင်ဒီဟာကခလဲကျသွားတယ်ဒါပေမဲ့ဒီ alignment တဘောအနေနဲ့ပြောရမယ်ဆိုရင်ဒီစာရွက်တရက်မှာခလဲကျဖို့ကတခါပဲကျလို့ရတယ်ဒါပေမဲ့အဲဒီနောက်ထပ်တရက်ထဲမှာဟိုဝဲကိုခလဲကျတဲ့စာတွေအစုလိုက်အစုလိုက်လုပ်ဖို့ဆိုရင် center alignment နဲ့မရဘူးကျွန်တော်တို့ center tab နဲ့သုံးပြီးတော့သွားရပါတယ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့နောက်တစ်ခုကကျွန်တော်တို့ gain gain နေပါလေရှည်တဲ့ခါကျရင်ကျွန်တော်တို့ဒီ decimal tab ဆိုတဲ့ဟာလေးရှိတယ် decimal tab ဆိုတဲ့ဟာလေးရှိတဲ့ခါကျတော့သူကပါလုပ်ပြီးလဲဆိုရင်ကျွန်တော်တို့တစ်ခါလေးကြရင်တတမကိန်းတွေရှိတဲ့စာတွေကိုဖတ်မယ်ဆိုရင်ကျွန်တော်တို့တတမကိုတတမဘယ်နေရာမှာရှိနေလဲဆိုတဲ့ဟာမျိုးကိုရှာပြီးတော့ဖတ်ရလေးရှိပါတယ်ဒီလိုမျိုးဟာအတွက်ကိုအဆင်ပြေအောင်ဒီ decimal tab ကဆောင်ရွက်ပြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကြည့်ကြအောင်ပြဒီမှာဆိုရင်ပထမဆုံးကျွန်တော်တို့ပုံမှန်ရေးတဲ့အတိုင်းပဲ tab stop ဒီထက်မှာပထမဆုံးကျွန်တော်တို့စာရေးတဲ့အတိုင်းပဲ left ပဲပဲ tab stop ကိုအရင်ကြည့်မှာဖြစ်တယ်ဒီပဲပဲ tab stop မှာကျွန်တော်တို့ကပဲပဲ tab stop မှာကျွန်တော်တို့ပါအရင်စလုပ်မလဲဆိုရင်ကျွန်တော်တို့အဲမာတီကာ table contact ကိုကျွန်တော်တို့နှစ်ချမ်းပုံစံလိုမျိုးကျွန်တော်တို့ရှင်းကြည့်မယ်ဆိုတော့ဒီမှာကျွန်တော်ရေးမယ်ဆိုရင်ပထမဆုံးရေးမယ် tabs နဲ့ရေးမယ်ဆိုရင်ကျွန်တော်တို့နေရာအရင်ချထားပေးရပါမယ်ကျွန်တော်တို့ရေးမှာက tabs တော့ဒီမှာသူရှိရတဲ့အတိုင်းပဲဒါလေးကဒီမှာကျွန်တော်ထောက်လိုက်တဲ့အချိန်မှာ left tab လို့ပြရတယ်ဆိုတော့ကျွန်တော်တို့စာကိုဒီကနေစရေးမယ်ဒါကမာဂျင်အစဖြစ်တဲ့အတွက်ကျွန်တော်တို့ဒီဟာထည့်ဆရာမလိုဘူးပြီးတော့ကျွန်တော်တို့တနေရာအတွက်စာမျက်နှာကိုဘယ်နေရာမှာထည့်မလဲဆိုရင်ကျွန်တော်တို့စာမျက်နှာကိုဟောဒီနေရာနားမှာထည့်မယ်ဆိုရင်ဒီ၃လက်မခွဲမရောက်နားမှာမရောက်တဲ့နားမှာထည့်မယ်ဆိုရင်ဒီနေရာမှာတစ်ခါနေမယ်ဒီမှာအဲပုံစံလေးပေါ်သွားပြီနောက်တစ်ခုကျွန်တော်တို့ဒီကနေပြီးတော့ထပ်ဆမယ်ဒီနားလောက်ကနေပြီးတော့စမယ်ဒီနားလောက်ကနေစဒီနားလောက်ကနေအကြောင်းအရာစမယ်ပြီးသွားတဲ့ခါကျတော့ဟောဒီနားလောက်မှာကျွန်တော်တို့စာမျက်နှာထားလိုက်မယ်
ဆိုတော့ဒီမှာကျွန်တော်တို့ရေးကြည့်မယ်ပထမအဆုံးအကြောင်းအရာကိုကျွန်တော်တို့ရေးမယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာညာဘက်ဇောင်းကားဟာကိုရေးပြီးွားပြီရေးပြီးွားပြီဆိုရင်ဒီမှာကျွန်တော်တို့ဒီဟာအတွက်ကိုကျွန်တော်တို့စာမျက်နှာတက်မယ်ဆိုတော့ဒီနေရာမှာဒါကိုထောက်လိုက်မယ်ကျွန်တော်တို့ဒီနေရာမှာ tab နှိပ်လိုက်တဲ့ခါကျရင်ဒီ page ကိုရောက်သွားတယ်ဒီမှာကျွန်တော်တို့နံပါတ်ထည့်မယ်ဒီမှာဆိုရင် enter ခောက်လိုက်တဲ့ခါကျရင်တကြောင်ချသွားတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ enter မခောက်ဘူးကနကစာမျက်နှာလေးရေးမယ်ပြောတဲ့ခါကျရင်အန်နာမခောက်ဘူးကျွန်တော်တို့အောက်ခလုတ်ပဲခောက်မယ် tab နှိပ်မယ်ပြောခါကျရင် file ထည့်မယ်ပြောတဲ့ခါကျရင်နောက်တစ်ခုကကျွန်တော်တို့မှာ12ထည့်မယ်ပြောတော့ဒီကနေပြီးတော့ဒီကနေပြီးတော့ဒီကိုသွားချင်တယ်ဆိုရင်ကျွန်တော်တို့ tab နှိပ်ပဲသွားမယ်ပြောဒီမှာနောက်ထပ်တစ်ခုထည့်မယ်ဒီမှာဒီအောက်မှာစာရှိပြီးွားဖြစ်တဲ့အတွက်ကျွန်တော်တို့လိုမျိုးကျွန်တော်တို့ enter နှိပ်လိုက်မယ်ဆိုရင်တချောင်းချသွားမယ်ဆိုတော့ကျွန်တော်တို့ဒီမှာအောက်ခလုတ်ပဲနှိပ်မယ်ဆိုတော့ဒီကနေပြီးတော့ tab နှိပ်မယ်ဒါကိုကျွန်တော်တို့ပို့တင်လိုက်မယ်ပြောတဲ့ခါကျတော့ဒီမှာကျွန်တော်တို့ဒီမှာဒါကတော့ lab test နဲ့ကျွန်တော်တို့ရှင်းလိုက်ခြင်းဖြစ်တယ်ဆိုတော့ဒီနေရာမှာဒီနေရာမှာကဒီဟာကဘာကြောက်ချားနေတာလဲဟိုဒီဟာလေးကဘာကြောက်ချားနေတာလဲဆိုရင်ကျွန်တော်တို့ paragraph marker နဲ့ကြည့်မယ် paragraph marker နဲ့ကြည့်လိုက်တဲ့အချိန်မှာဟိုဒီဟာလေးကကျွန်တော်တို့ကဒီဟာကိုဒါကိုတော့ကျွန်တော်တို့ enter နဲ့ချားလိုက်လို့ဒီလောက်လောက်အကွာကကျွန်တော်တို့ enter နဲ့ချားလိုက်လို့ကျေရခြင်းဖြစ်တယ်ပြောရတဲ့ခါကျတော့ဒီလိုမျိုးစိတ်နေရခြင်းကကျွန်တော်တို့ shift enter နဲ့ခောက်ပြီးတော့ shift enter နဲ့ခောက်လိုက်ခြင်းကြောင့်ဖြစ်တယ်ဒီလို enter ပုံမှန်ရိုးရိုး enter နဲ့ shift enter နဲ့ကွာခြားတဲ့အကြောင်းရင်းကိုကျွန်တော်တို့ Microsoft Word Basic အခန်းအပိုင်းနှစ်မှာရှင်းလင်းခဲ့ပြီဖြစ်တယ်အဲ့ဒီခါမှာသိစိတ်ဝင်ရောက်ကြည့်ရှုနိုင်ပါတယ်ဒီနေရာမှာဆိုရင်တော့ဒါကျွန်တော်တို့ left tab အကြောင်းပြီးွားပြီဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ right tab ကိုသွားมาဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ right tab ကိုဘာဖြစ်လို့သွားကြလဲဆိုရင်ကျွန်တော်တို့ဥပမာအကြောင်းအရာတစ်ခုရေးတော့မယ်ဆိုရင်ဒီမှာကျွန်တော်တို့စာကိုညာဘက်တောက်มาပဲကတ်နေစေခြင်းတယ်ကတ်နေစေခြင်းတယ်ဆိုရင်စာညာဘက်တော့မှာပဲကတ်နေစေချင်တယ်ဆိုရင်ကျွန်တော်တို့ပုံမှန်ဆိုရင် left tab နဲ့သွားမယ်ဆိုရင်အဲကျွန်တော်တို့ဟိုဒီနေရာမှာခက်မှန်းပြီးတော့ချိန်လိုက်မယ်ပြီးတော့အခါကျတော့မှ tab နှိပ်မယ်ဒီမှာကျွန်တော်တို့တစ်ခုရေးမယ်ဒီမှာဆိုရင်ကျွန်တော်တို့ဒီလိုရေးလိုက်တဲ့ချိန်မှာကျွန်တော်တို့သိရတဲ့အတိုင်းပဲဒီမှာဒီဘက်တောက်နဲ့မကတ်ဘူးကတ်ရအောင်တော့ဆိုရင်ကျွန်တော်တို့ဒီမှာထပ်ပြီးတော့ကျွန်တော်တို့ဒီမှာချိန်ပေးရပါတယ်တရားကိုဆွဲဝါးပြီးတော့ကျွန်တော်တို့ဒါချိန်ပေးရပါတယ်ဒီလိုချိန်ပေးရတာနည်းနည်းအလုပ်ရှုပ်ပါတယ်ပြောတဲ့ခါကျရင်ဒီမှာကျွန်တော်တို့ပြောရင်ကျွန်တော်တို့ဒီမှာ enter နှိပ်လိုက်မယ်ပြောတော့ခါကျနောက်တစ်ခုဒီနေရာမှာကျွန်တော်တို့ left tab နဲ့ပဲသွားပြောတော့လက်မှတ်ထိုးလို့မျိုးကျွန်တော်တို့ alt ကတငယ်ချင်းနာမည်တက်မယ်ဆိုရင်ဥပမာဒါဆိုရင် alt ကိုရောက်သွားတယ် alt ကိုရောက်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဟာလေးကိုကျွန်တော်တို့ပြန်ချိန်ရမယ်ပြောခါကျရင် enter နှိပ်မယ်ပြောတော့ตามเปียรอကျွန်တော်တို့နာမည်ရေးမယ်ဆိုတော့ဒီမှာမကတ်ဘူးကျွန်တော်တို့ left tab ပဲသုံးနေဆိုရင်ကျွန်တော်တို့ဒီလိုချိန်ပြီးတော့ဆွဲဝါးရတယ်ပြီးတော့ခါကျရင် signature အတွက်ဆိုရင်လည်းကျွန်တော်တို့ဒီမှာဆိုတော့ဒီဟာဒီကိုကျွန်တော်တို့ပုံမှန် right
left tap ဘယ်ဘက်ကနေပဲသွားပြီးတော့ရှင်းမယ်ဒီ tap နဲ့ပဲရှင်းမယ်ဆိုရင်ကျွန်တော်တို့စာတွေကိုချိန်နေရပါတယ်ဆိုတော့ဒီလိုဟာမျိုးကိုမဖြစ်ချင်ဘူးကျွန်တော်တို့ပို့ပြီးတော့လှည့်မြန်ချင်တယ်ဆိုရင်အဲ့ဒီဟာတော့ကိုကျွန်တော်တို့ right tap နီးနဲ့သုံးလို့ရပါတယ်ဆိုတော့ဒီဟာလေးကိုဖြုတ်ချင်တယ်ဆိုရင်ဒါကိုကျွန်တော်တို့ offset ချလိုက်ရင်ပြုတ်သွားပါလိမ့်မယ်ပြီးတော့ခါကျရင်ဒီမှာ ordinary လေးမှာကျွန်တော်တို့ပြောင်းမယ်ဒီမှာ left clip ဖြစ်ဖြစ် right clip ဖြစ်ဖြစ်ကိုကြိုက်တာနှိပ်လို့ရပါတယ်ဒီမှာဆိုရင်ဒီဟာလေးပြောင်းသွားပြီဒီမှာကျွန်တော်တို့သိရတဲ့အတိုင်းပဲ number 2ပုံစံလေးဖြစ်တယ်သူက right tap ကိုဆိုလိုခြင်းဖြစ်တယ်တဘောကသူကစာရေးမယ်ဆိုရင်သူကညာဘက်ကနေတော့ဘယ်ဘက်ကိုတောင်းมาဖြစ်တယ်ဆိုတော့ဒီမှာဘယ်နာထည့်အဆုံးထိထားမလဲဆိုရင်ကျွန်တော်တို့ hold ဒီနာမှာအဆုံးထိထားလိုက်မယ်ပြောရခါကျရင်ကျွန်တော်တို့ tap တစ်ခါနှိပ်လိုက်တာနဲ့ညာဘက်ဆုံးကိုရောက်သွားပြီခုနကကျွန်တော်တို့ရေးတဲ့ဟာလေးကိုကျွန်တော်တို့စာကြည့်မယ်ဆိုရင်ဥပမာကျွန်တော်တို့ဒိတ်တက်မယ်ရောက်ခကြရင်အနာခောက်မယ်ပြီးတော့ဒီမှာကျွန်တော်တို့အပေါ်ကလိုလိုမျိုးပဲစာကြောင်းရေးမယ်ပြောလိုက်ခကြရင်ဒီမှာတငယ်ချင်းနာမည်ကြီးမယ်ဒီမှာဆိုရင်ကျွန်တော်တို့ဒီအပေါ်ကနဲ့အောက်ကနဲ့ကျွန်တော်တို့ကြည့်လိုက်တဲ့အချိန်မှာဒီအောက်က right tap နဲ့ရှည်ထားတဲ့ဟာဆိုရင်ကျွန်တော်တို့ပို့ပြီးတော့ကျွန်တော်တို့ပို့ပြီးတော့လှည့်လှည့်မြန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 ်ဆန်ဆန်နဲ့ကျွန်တော်တို့ကြည့်လို့ရတာပဲဖြစ်ပါတယ်ကျွန်တော်တို့နောက်တစ်ခုကတော့ကျွန်တော်တို့ center tap ပဲဖြစ်ပါတယ်ကျွန်တော်တို့ဒီမှာခုနကအရှိကပြောခဲ့တယ်လို့မျိုးပဲကျွန်တော်တို့ center ဒီစာရွက်တရွက်မှာဆိုရင်ကျွန်တော်တို့ခလဲကောင်ကြအောင်ရေးနိုင်တာ alignment ချိန်ပြီးတော့ရေးလို့ရတယ်ဒီမှာဆိုရင်ကျွန်တော်တို့ alignment ချိန်ပြီးတော့ရေးမယ်ဆိုရင်ဒီမှာဒီဟာ alignment ပြီးရတဲ့ခါကျရင်မဟုတ်ရင်ကျွန်တော်တို့ control e ကိုယူပြီးတော့ရေးလို့ရပါတယ်ဆိုရင်ဒီမှာ alignment center ဖြစ်သွားပြီဒီမှာကျွန်တော်တို့ကောင်းစင်တစ်ခုတက်မယ်ဒီမှာဆိုရင်ဒါကျွန်တော်ကောင်းစင်တစ်ခုတက်ပြီးသွားပြီဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့သိရှိရတဲ့အတိုင်းပဲဒီမှာဆိုရင်ကျွန်တော်တို့စာပိုက်မှာ alignment စာရွက်မှာကျွန်တော်တို့ alignment နဲ့ရေးမယ်ဆိုရင် center ကျဖို့ကကျွန်တော်တို့စာရွက်ရဲ့ခောက်ချိုးညီအဖြစ်တစ်ခါပဲကျွန်တော်တို့ center ကျအောင်ရေးလို့ရတယ်ဒါပေမဲ့နှစ်ခုသုံးခု center ကျချင်အောင်ရေးမယ်ဆိုရင်ကျွန်တော်တို့ဒီ alignment နည်းနဲ့တော့ကျွန်တော်တို့ရေးလို့မရတော့ဘူးဒါကြောင့်အဲ့ဒီနေရာမှာအရေးပါတာအသုံးဝင်တဲ့ဟာလေးတစ်ခုကကျွန်တော်တို့ center tap ပဲဖြစ်ပါတယ် center tap ကိုသူကဘယ်လိုဖော်ပြလဲဆိုရင်ကျွန်တော်တို့ဒီမှာသွားမယ်ဒီမှာကျွန်တော်တို့ရှာကြည့်လိုက်မယ်ဆိုရင်ဒီမှာ t ပြောင်းပြန် t ပြောင်းပြန်အပေါ်နဲ့အောက်နဲ့ပြောင်းပြန်ပုံစံလေးနဲ့ပြနေပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ဘယ်နေရာမှာစာရွက်ရဲ့ဘေးပညာကိုဘယ်နေရာမှာပြန့်ကောက်ရမလဲဆိုတာကိုကျွန်တော်တို့အရင်မှတ်ရမှာဖြစ်တယ်။ဆိုတော့ဒီနေရာမှာဆိုရင်ကျွန်တော်တို့ဟောဒီနေရာမှာဟောဒီနေရာမှာတနေရာပြန့်ခြင်းနဲ့ပြရတဲ့ခါကျရင်ဟောဒီတောက်မှာဒီငါလက်မခွဲမှာတစ်ခါပြန့်ခြင်းနဲ့ဒီဟာအတွက်ကိုပထမအဦးဆုံးအတွက်ကိုကျွန်တော်တို့ကဒါကိုကျွန်တော်တို့ left alignment နဲ့ပဲထားလိုက်မယ်ဆိုတော့ဒီဟာအတွက်ကိုကျွန်တော်တို့စာကြည့်မယ်ဆိုရင်ဒီမှာကျွန်တော်တို့ tap နှိပ်လိုက်မယ်ပြီးတော့ကျွန်တော်တို့စာကြည့်ပါရမယ်ဒီမှာဆိုရင်ဒါကျွန်တော်တို့တစ်ခုရေးပြီးသွားပြီကျွန်တော်တို့နောက်တစ်ခုသွားချင်တဲ့ဆိုရင်ဒီနေရာမှာပဲကျွန်တော်တို့ tap နှိပ်မယ်ဒီမှာဆိုရင်ကျွန်တော်တို့ဟောဒီနေရာမှာကျွန်တော်တို့
center နှစ်ခုစာကျွန်တော်တို့ရေးပြီးွားရပဲဖြစ်တယ်ဆိုတော့ဒီနေရာမှာဒီလောက်လောက်ခြားနေရခြင်းအကြောင်းရင်းကကျွန်တော်တို့ဒါ under ခောက်ပြီးွားတော့ရေးထားခြင်းဖြစ်တယ်ကျွန်တော်တို့နောက်ထပ်တစ်ခု center ကိုကျွန်တော်တို့ဒီမှာမကျချင်တော့ဘူးဒီမှာမကျချင်တော့ဘူးဒီအလဲကောင်တက်တဲ့၃လက်မခွဲမှာကျချင်တယ်ဆိုရင်ဒီနေရာမှာကျွန်တော်တို့၃လက်မခွဲကိုကျွန်တော်တို့ထောက်လိုက်မယ်ပြောရခကြရင်ကျွန်တော်တို့ tap တစ်ခါနှိပ်မယ်ဆိုရင်ဒီမှာဒီ tap ရှိနေတာဖြစ်တဲ့အတွက်သူကဒီ back tap ကိုသူကအရင်သွားမယ်ဆိုတော့ကျွန်တော်တို့စာရေးလို့ရတဲ့တဘောကကျွန်တော်တို့ကောလံ3ခုစီကျွန်တော်တို့ရေးလို့ရမှာဖြစ်တယ်ဒီမှာကျွန်တော်တို့စမ်းကြည့်မယ်ဆိုရင်ဒါပြီးတော့ကျွန်တော်တို့ tab တစ်ခါနှိပ်မယ်ဒါပြီးတော့ကျွန်တော်တို့ဒီမှာ tab တစ်ခါနှိပ်မယ်အဲ့တော့ဒါပြီးတော့ခါကြရင်ကျွန်တော်တို့ဒီမှာ enter တစ်ခါနှိပ်မယ်ပြီးတော့ဒီမှာရောဒီမှာဆိုရင်ဒီမှာပဲကျွန်တော်တို့ထည့်ကြည့်ခြင်းနဲ့ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့သူရှိရတဲ့အဲဒီမှာကောလံ3ခုဖြစ်သွားပြီဖြစ်ပါတယ်ပြောရခကြတော့နောက်ဆုံးဒီကနေ့အခန်းရဲ့နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ decimal tab ပဲဖြစ်ပါတယ်အဲကျွန်တော်တို့ပထမဆုံး decimal တွေပဲကျွန်တော်တို့ရှင်းမယ်ဆိုရင်ဒီမှာကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာဒီမှာဆိုရင်ကျွန်တော်တို့သူရှိရတဲ့အဲတတမတွေကညီမနေဘူးဒါကကျွန်တော်တို့ကိန်းဂဏန်းက၄လုံးလောက်ပဲရှိသေးတာဖြစ်တဲ့အတွက်ကျွန်တော်တို့တတ္တမကဘယ်နေရာမှာရှိတာလဲဆိုတာကိုကျွန်တော်တို့တိတိကျကျကြည့်လို့ရတယ်။ဒါပေမဲ့ကိန်းဂဏန်းဆိုင်ရာတွေကကိန်းဂဏန်းတွေအရှမ်းများတဲ့ခါကျရင်ကျွန်တော်တို့တတ္တမကိုတော့တွေးရဖို့ကလိုက်ကြည့်ရဖို့ကတော်တော်လေးကိုအာရုံစူးစမ်းရတယ်။တော်တော်လေးကိုကြည့်ယူရတယ်။ဆိုတော့ဒီဟာအတွက်ကိုဒီ Microsoft Word မှာမြင်တာတဲ့ဤက Decimal Tab နဲ့ရှင်းခြင်းပဲဖြစ်တယ်။ဆိုတော့ကျွန်တော်တို့ decimal tab နဲ့ရှင်းမယ်ဆိုရင်ဘယ်လိုပုံစံမျိုးဖြစ်မလဲဆိုရင်မှကျွန်တော်တို့ enter နှိပ်လိုက်မယ်ဒီမှာ decimal tab ကိုဒီပြောင်းပြန်တီပုံစံနဲ့အဆက်လေးပုံစံနဲ့ပြရတယ်ဆိုတော့အဲ့ဒီ tab ကိုကျွန်တော်တို့ဘယ်နေရာမှာထားခြင်းလဲဆိုရင်ဒီနေရာမှာကျွန်တော်တို့ထားလိုက်မယ်ဘာခါကြရင်ကျွန်တော်တို့ဒီမှာ tab တစ်ခါနှိပ်မယ် -2.5 ဘာခါကြရင်ကိုနာကင်္ဂနာတစ်ခုထည့်ရမယ် 0.65ပြောခကြရင်ကေကနာတစ်ခုတက်ရမယ်1345ကျွန်တော်တို့ပထမဆုံးတက်ပြန်ခောက်လိုက်မယ်1345ပထမ20ပြောရခကြရင်တက်ပြန်ခောက်မယ် 999.999 ဒီမှာဆိုရင်ကျွန်တော်တို့သိရှိရတဲ့အတိုင်းပဲဒီမှာကျွန်တော်တို့ decimal tab နဲ့ရှည်တဲ့ခါကျရင်ဒီမှာတတ္တမတွေအကုန်လုံးကိုညီနေတာကိုသိရှိရပါတယ်ဒါဆိုရင်ကျွန်တော်တို့တည်တခြားကြည့်လိုက်မယ်ဆိုရင်တတ္တမကဘယ်နေရာမှာရှိတာလဲကိန်းဂဏန်းရဲ့ဘယ်နေရာမှာရှိတာလဲဒါကတတ္တမပဲလားတတ္တမဘယ်နေရာလဲဆိုတဲ့ဟာမျိုးကိုကျွန်တော်တို့သိနိုင်မှာဖြစ်ပါတယ်ဒီကနေ့သင်ပါတဲ့အကြောင်းအရာအနှစ်ချုပ်တွေကိုကျွန်တော်တို့ပြန်ရေးမယ်ဆိုရင်ဒီ tab တွေစုစုပေါင်းကကျွန်တော်တို့ဘယ်နေရာမှာတွေးရများလဲဆိုရင်ကျွန်တော်တို့ဒီရုပ်ရှင်ဇာတ်လမ်းအပီးမှာစာတန်းထိုးတဲ့ခါကျရင်ကျွန်တော်တို့ producer တွေပေါ်လာတယ် writer တွေပေါ်လာတယ်တရုပ်ဆောင်တွေပေါ်လာတယ်အဲ့ဒီနေရာမှာကျွန်တော်တို့သူတို့အရေးသားလေးတွေကဒီပေါင်းစုံသိရှိရပါတယ် tab တွေပေါင်းစုံနဲ့ရေးထားတယ်လို့မျိုးပဲသိရှိရပါတယ်ဆိုတော့ဒီနေ့အခါမှာကျွန်တော်တို့သင်ခဲ့တဲ့ဟာကိုကျွန်တော်တို့အချင်းချုပ်ပြန်ရေးကြည့်ရမယ်ဆိုရင်ကျွန်တော်တို့ tab ပေါင်းစုံကိုသုံးပြီးတော့ကျွန်တော်တို့ပြန်ရေးမယ်ဆိုရင်ဒီတိုင်းကျွန်တော်တို့ပြန်ရေးနိုင်ပါတယ်အလုံးတို့ရှိရတယ်မယ်ကျွန်တော်တို့ဒီမှာဒီလိုလိုမျိုးကျွန်တော်တို့ဒီလိုလိုမျိုးရှင်းမယ်ပြောရတဲ့ခါကျရင်ဒီထက်ပိုရှုပ်တဲ့ပုံစံလိုမျိုးကိုကျွန်တော်တို့ဒီ
tips အမျိုးမျိုးကိုအသုံးချပြီးတော့ကျွန်တော်တို့ရေးသွားနိုင်မှာဖြစ်ပါတယ်ဒီနေ့သင်ခဲ့တဲ့အခန်းကတော့ဒီလိုလောက်ပါပဲကျွန်တော်တို့ဒီခန်းမှာမရှင်းတော့ရှင်းရင် comment ထဲမှာဖော်ပြဆွေးနွေးတော့လို့ကြားပါတယ်ဒီနောက်တနေ့သင်ခန်းစာကတော့ကျွန်တော်တို့ tab သင်ခန်းစာပြီးသွားတဲ့အချိန်မှာ tabs နဲ့ပတ်သက်တဲ့သင်ခန်းစာတွေကတော့ကျွန်တော်တို့ပြီးသွားပြီဖြစ်ပါတယ်ဒီနောက်တနေ့သင်ခန်းစာမှာတော့ကျွန်တော်တို့ Microsoft Word မှာကျွန်တော်တို့စာရေးတဲ့အခါကျရင် table နဲ့ဘယ်လိုရေးလဲကျွန်တော်တို့ tabs တွေမှာအာ column နဲ့ column နဲ့စာရေးဖို့အတွက် tabs တွေကိုသုံးတဲ့ကဲတော့ကျွန်တော်တို့ table အတင်းနဲ့သုံးပြီးတော့လဲကျွန်တော်တို့ column အဖြစ်စာရေးတာမျိုးရှိကြပါတယ်ကျွန်တော်တို့ CSV file တွေမှာစာရေးတဲ့အခါကျရင်တချို့ကများသောအားဖြင့် tabs ကိုသုံးတာများတယ်ပြီးတော့တချို့ဒီကြတော့လေတိတဲ့လူတွေဆိုရင်ကျွန်တော်တို့ tab stop တွေ tab အမျိုးမျိုးတွေသုံးကြတယ်တချို့ကြတော့လေကျွန်တော်တို့ tables တွေကိုသုံးပြီးတော့ရေးကြတာရှိပါတယ်ဆိုတော့နောက်အခန်းမှာအပိုင်း24မှာကျွန်တော်တို့ tables နဲ့ Microsoft Word အခန်းကိုရှင်းလင်းပြပြပြတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီ session လေးကိုကြိုက်နေတတ်တဲ့ဆိုရင် like share subscribe လေးနဲ့အပိတ်တော့ကြပါခင်ဗျာဒီအခန်းမှာနှုတ်ဆက်ရင်ကျွန်တော်တို့နောက်အခန်းအပိုင်း24 TBS Microsoft Word ကမှပြန်လည်ဆောင်ရွက်ကြပါစို့